အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့လိုင်စီဖြင့်ပတိဖြစ်လာသူ9ယောက်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်ပြီးကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးကြဖို့တောင်းဆိုရပါတယ်ခင်ဗျာနံပါတ်5မနှင်းမနှင်းလို့ပြောလိုက်တာနဲ့အပြုံချိုချိုဟာတာလေးတွေနဲ့ဈေးရောက်တတ်တဲ့သူလေးတယောက်ပါเสียกองเนี่ยอึดอูลีนี่จังไล่ตะคาลุ่ยยิงงาไส้งานนี่เซไส้ที่ยาชิปีตะละวงวี300 200หมา200จายาชินี่บาเดนนัมเบอร์4บีบีมาติวสองโลกมายังไม่ออมเงินเก็บไปไล่ล่นปีชั้นตาละเดเมนทมิติออกဖြစ်บาเดนไล่ตะคาลุ่ยยิง900หมา500ไส้ที่ยาชิปีตะละวงวี350หมา350จายาชินี่ดูဖြစ်บาเดนนัมเบอร์3วีเบจีဘီဘီမောင်နဲ့အတူလိုက်စီလောကတဲ့ရောက်လာပြီးပုံမအောင်မြင်လာတဲ့သူပြောက်ပါလိုက်တခါလွတ်ရင်၁၀စိမ့်မှ30အထိရရှိပြီးတလဝငွေ300မှ400ကျားရရှိပါတယ်နံပါတ်1နိုင်ရှင်မြင့်မို့စပုတ်ဒီဆောင်ဘွားကအလွန်စည်ရဲခဲ့ပြီးမဲ့အခုချိန်မှာတော့တိုက်တူကားတွေစီးနိုင်တဲ့အထိလိုက်စီလောကမှာနာမည်ရလာသူပါလိုက်တခါလွတ်ရင်30မှ340ကျားရရှိပြီးတလဝငွေ300မှ3600ကျားရှိပါတယ်နောက်ဆုံးနံပါတ်1ကတော့ထက်ထက်မူဦးလိုက်စီလောကရဲ့ဘီမာကြီးလို့တင်စားရလောက်တဲ့ထက်ထက်မူဦးဟာ3000ကျီတန်းစိန်နေရွှေတကူတထိုင်လေးနဲ့ရောင်းပြနိုင်သူပါဒါကြောင့်ထက်ထက်မူဦးရဲ့တလဝငွေကလည်းအမခန်းပါပဲလိုက်တခါလွှင့်ရင်350မှ90ကျားရရှိပြီးတလဝငွေ3600မှ1000ရရှိသူဖြစ်ပါတယ်ခင်ဗျာဆုံးတင်တာတောင်းပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ